ပြည်တွင်းစစ်မီတောက်လောင်ဆုံးကာလနှင့်ပြည်တော်စုမြန်မာနိုင်ငံရဲ့အနာဂတ်အလားလား2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်အာဏာသိမ်းမှုနှင့်2020ခုနှစ်အထွေထွေရွေးကောက်ပွဲရလဒ်ကိုစစ်တပ်ကပယ်ချလိုက်ပြီး၎င်းတို့စိတ်ချအနေထားမျိုးနဲ့ရွေးကောက်ပွဲကျင်းပပြီး2010လိုအခင်းချင်းမျိုးပြန်သွားဖို့ကြိုးစားလာချိန်မှာရွေးကောက်ပွဲလမ်းကြောင်းကရေပန်းမစားဆုံးနိုင်ငံရေးရွေးချယ်မှုတစ်ခုဖြစ်သွားပြီးလန်ဒန်ကိုင်လမ်းစဉ်နဲ့အာဏာသိမ်းစစ်တပ်ကိုဖြုတ်ချဖို့ကျိုးပန်းမှုစတင်လာခဲ့တာဖြစ်ပါတယ်။ဒီအဖြစ်အပျက်တွေကပြန်ပြီးနောက်ခံအဖြစ်ပြောရလောက်အောင်မဟောင်းနှွမ်းသေးပါဘူး။ဒါပေမဲ့လည်းကြိုးယုတ်ခံတဲ့ပင်မအကြောင်းအချက်ဖြစ်တာမို့လို့ပြန်ပလင်ခံရတဲ့သဘောမျိုးဖြစ်ပါတယ်။2010အခြေအနေနဲ့2021ဖေဖော်ဝါရီတရက်နောက်ပိုင်းအခြေအနေကလုံလုံရရကွဲပြားတာကိုအာဏာသိမ်းစစ်တပ်ကသဘောမပေါက်တဲ့အချက်2020ရွေးကောက်ပွဲမှာအင်အားအကြီးဆုံးနဲ့လူကြိုက်အများဆုံးပါတီဖြစ်တဲ့NLD နဲ့တိုင်းရင်းသားနိုင်ငံရေးပါတီတွေအကြားစည်းလုံးမှုအနှိမ်ဆုံးအနေအထားတိုင်းရင်းသားလက်နက်ကိုင်တွေနဲ့ NLD အကြားဆက်ဆံရေးအားအနည်းဆုံးအနေအထားလို့စစ်တပ်ဘက်ကအကဲဖြတ်ခဲ့ပြီး2020ရွေးကောက်ပွဲရလဒ်ကိုပြက်ပြဲစေမယ့်အာဏာသိမ်းတဲ့လုပ်ရပ်ကိုလှုပ်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ယခုတစ်ချိန်စစ်တပ်ကအာဏာသိမ်းယူရာမှာအာဏာသိမ်းမဲ့အရေးအယောင်တွေတစ်လကျော်နှစ်လနီးပါးပြတ်သားပြီးတဲ့နောက်မှဖြစ်ပွားလာတာဖြစ်ပါတယ်။ဘယ်သူမှမျှော်လင့်မထားတဲ့အချိန်ရုတ်တရက်တင်းယူတာမျိုးတော့မဟုတ်ပါဘူး။ဒီလိုအရေးအယံပြသနေခြင်းကတစ်ဖက်မှာရွေးကောက်ပွဲနိုင်ထားတဲ့ NLD နဲ့အပေးအယူညှိနှိုင်းလိုတဲ့သဘောလားသို့မဟုတ်၎င်းတို့ဘက်ကအလွန်မဟုတ်ကြောင်းတတ်သိပြဖို့မင်းစင်မှားယွင်းခြင်းလိုမျိုးပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့ချုပ်ရင်မှုတွေလိုအချိန်ချင်းသတင်းစာရှင်းလင်းပွဲလုပ်ပြီးတတ်သိထူနေတာလားတစ်ခုခုဖြစ်နိုင်ပါတယ်။2020နိုဝင်ဘာရွေးကောက်ပွဲကျင်းပအပြီးရက်90အတွင်းဘယ်လိုအဖြစ်အပျက်တွေဖြစ်ခဲ့ပါစေအခုအချိန်မှာတော့ဘယ်အရာမှနောက်ပြန်ဆုတ်လို့မရတော့တဲ့အနေအထားမျိုးရောက်ရှိနေပြီဖြစ်ပါတယ်စစ်တပ်အနေနဲ့လည်း1948ခုနှစ်လွတ်လပ်ရေးရပြီးနောက်တိတ်ခါရောအင်အားပါအနှိမ့်ချဆုံးအနေအထားရောက်ရှိနေပြီးမကြာခင်မှာ၎င်းရဲ့အနာဂတ်ကိုလက်ရှိအခြေအနေတွေကဆုံးဖြတ်ပေးတာကိုခံယူရမယ့်အနေအထားမျိုးတောင်ရောက်လူနီးနီးအခြေအနေဖြစ်ပါတယ်မြန်မာနိုင်ငံတမိုင်းမှာပြည်တွင်းစစ်အကြေပြန်ဆုံးအချိန်ဒီမကအစိုးရရဲ့အာဏာကရန်ကုန်မြို့မှာပဲရှိတယ်လို့ခေါ်စမှတ်ပြုကြတဲ့1949ခုနှစ်ပြည်တွင်းစစ်ကာလထက်ကိုနိုင်ငံရေးရှုထောင့်ကကြည့်ရင်အခုစစ်တပ်ရောက်နေတဲ့အခြေအနေကပိုဆိုးတဲ့အနေအထားလို့ဆိုရမှာဖြစ်ပါတယ်။ရန်ကုန်အစိုးရလို့ခေါ်ဆိုကြတဲ့အဲ့ဒီအချိန်ကမြမတက်မတော်ကဂုံတိတ်ခါအားဖြင့်ကြာဆင်းခြင်းမရှိသေးတဲ့အနေအထားနှစ်အနည်းငယ်အတွင်းဒုတိယကမ္ဘာစစ်အတွင်းဂျပန်စစ်တပ်နဲ့အတူအင်္ဂလိပ်တွေကိုတိုက်ခိုက်ခဲ့တယ်လို့ဂျပန်ဖက်ဆစ်ဆန့်ကျင်ရေးမှာလည်းအင်္ဂလိပ်နဲ့အတူဂျပန်တွေကိုပြန်လည်တိုက်ထုတ်ခဲ့ပြီးလူထုကတက်မတော်ကိုနိုင်ငံရေးအရာထောက်ခံမှုမြင်းမြင့်မားမားရရှိထားတဲ့အချိန်ကာလဖြစ်ပါတယ်။တက်မတော်တဲမှာနိုင်ငံရေးအယူဝါဒအဖြစ်ကွဲပြားမှုကြောင့်တော်ခိုကြတဲ့အဖြစ်အပျက်တွေကြောင့်စစ်အင်အားအရာအားနည်းသွားတဲ့အနေအထားရဂါဇလွတ်လပ်ရေးကတကယ်စစ်မှန်တယ်မစစ်မှန်ဘူးဆိုတဲ့နိုင်ငံရေးအမြင်အယူအဆကွဲပြားမှုအပေါ်အခြေခံတဲ့နိုင်ငံရေးလမ်းစဉ်အယူဝါဒမတူညီမှုတွေအပေါ်အခြေခံတဲ့ပြည်တွင်းစစ်ဖြစ်ခဲ့တာပါယခု2021ဖေဖော်ဝါရီနောက်ပိုင်းအာဏာသိမ်းစစ်တပ်ကိုလက်နက်ကင်လန်းစင်နဲ့တိုက်ခိုက်ဖြုတ်ချမှရမယ်ဆိုတဲ့ယူဆချက်နိုင်ငံရေးစစ်ရေးရေးစီးကြောင်းကအင်အားကြီးမားတယ်လို့အစိုးရအဆက်ဆက်ကတိုင်းရင်းသားကိုယ်ပိုင်ပြဋ္ဌာန်းခွင့်အတွက်စေစုနှစ်များစွာလက်နက်ကင်တိုက်ခိုက်နေခဲ့ကြတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေရဲ့ရှစ်နှစ်ပြီးလွတ်မြောက်နေပြီဖွဲ့စည်းထားပြီးလက်နက်ကင်တက်အင်အားနဲ့တိုက်ခိုက်မှုအတွေ့အကြုံတွေက1949-1952ခုနှစ်ပြည်တွင်းစစ်ကာလနောက်ခံအခြေအနေတွေနဲ့သဘောတဘာဝချင်းကွဲပြားတယ်လို့ထွက်ပေါ်လာနိုင်တဲ့ရလက်ချင်းလေမတူညီကြမဲ့သဘောမျိုးဖြစ်ပါတယ်။အာဏာသိမ်းယူထားတဲ့စစ်တပ်အနေနဲ့ကတော့1949ခုနှစ်ရန်ကုန်အစိုးရလို့ခေါ်ခံရတဲ့အခြေအနေကနေတော့ပြန်လည်သိမ်းယူနိုင်ခဲ့သေးတာပဲဆိုတဲ့နှိုင်းယှဉ်တဲ့ယုတ်တိကိုအခုအခြေအနေနဲ့ချိန်ထိုးပြီးယူဆကညှော်လင့်ချက်ထားကောင်းထားနေမှာဖြစ်ပေမဲ့1949-51ခုနှစ်အခြေအနေပေးထားချက်တွေမဟုတ်တော့တဲ့အခု2021ခုနှစ်နောက်ပိုင်းအခြေအနေကမြမတမိုင်းမှာလွတ်လပ်ရေးကိုရယူပေးခဲ့တယ်ဆိုတဲ့စစ်တပ်ရဲ့ဏိဂုံးအစသို့မဟုတ်အကြအလဲပိုင်းလောက်ရောက်နေတာဖြစ်ပါတယ်လူထုထောက်ခံမှုအကြဆင်းဆုံးအခြေအနေတိုင်းရင်းသားလူမျိုးစုအားလုံးနဲ့ဗမာလူမျိုးစုတွေထဲမှာပါစစ်တပ်ကိုဘုံရန်သူအနေနဲ့ထားပြီးလက်နက်ကင်အဖွဲ့ပေါင်းအမြောက်အများပေါ်ထွက်လာခဲ့တဲ့အချိန်အခုတချိန်ပြည်တွင်းစစ်ရဲ့သဘောတဘာဝကသတင်းအချက်အလက်ဤပညာခေတ်ဖြစ်တာနဲ့အညီ
ဒိုမီနိုအချိုးတက်ရောက်မှုအရာစစ်ကောင်စီတပ်တွေရဲ့ရှုံးနိမ့်မှုစိတ်ဓာတ်ရည်အရာကြဆင်းမှုတွေကအခြားဒေသကစစ်ကောင်စီတပ်တွေစီမြန်မြန်ဆန်ဆန်ကူးဆက်ပြန့်နှံ့သွားတဲ့ခင်မျိုးရောက်ရှိနေတာဖြစ်ပါတယ်ရှမ်းမြောက်မှာတက်မအလိုက်ဒေသကိုကဲမှုစစ်ဌာနချုပ်အလိုက်လက်နက်ချတဲ့တရင်တွေဟာညတွင်ချင်းနေတွင်ချင်းမြန်မာနိုင်ငံရဲ့အခြားသောဒေသကစစ်ကောင်စီတပ်တွေစီကူးဆက်သွားတဲ့ခင်မျိုးဖြစ်တာမို့လို့တရင်အချက်လက်ဤပညာတိုးတက်မှုကဘူပေါင်းဆောင်ရွက်မှုတွေအတွက်လဲအကျိုးပြုတယ်လို့စိတ်ဓာတ်ပြိုကျမှုအရှုံးရလက်တွေကလည်းမန်ယာချီကွာဝေးတဲ့အခြားနေရာတွေအထိမြန်မြန်ဆန်ဆန်ကူးဆက်စေနိုင်တဲ့ခေတ်ဖြစ်ပါတယ်ဒီအခြေအနေတွေကဒီနေ့ဖြစ်ပျက်နေတဲ့စစ်ရေးအခြေအနေတွေဖြစ်ပြီးစစ်ရေးအရာအောင်မြင်မှုရရှိလာတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအကြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပြည်မအခြေပြုအဖွဲ့စည်းလို့ဆိုရမယ့်အမျိုးသားညီညွတ်ရေးအစိုးရလို့နိုင်ငံရေးအင်အားစုအကြားနိုင်ငံရေးအခင်းချင်းတစ်ခုကိုဘယ်လိုပုံဖော်တည်ဆောက်ကြမလဲဆိုတာကအမြန်ဆုံးတွေးဆပုံဖော်ကြရမယ်ဆွေးနွေးညှိနှိုင်းကြရမယ်အနေအထားဖြစ်လာနေပြီလို့ထင်မြင်မိပါတယ်ဖက်ဒရယ်စနစ်နဲ့ပြည်ထောင်စုမြန်မာနိုင်ငံကိုတည်ဆောက်ကြမယ်လို့ရေပုံရနားလည်ထားကြပေမဲ့သဘောတူချီနှောင်ထားတဲ့ဂတိကဝတ်တွေဒိုင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးအကြားအမျိုးသားညီညွတ်ရေးအစိုးရနဲ့ဒိုင်းသားလက်နက်ကိုင်အဖွဲ့အားလုံးအကြားမရှိသေးဘူးလို့ဆိုရမှာပါအချို့အဖွဲ့တွေနဲ့ရှိထားပြီးဖြစ်တော်လဲအချို့အဖွဲ့တွေကမတူညီတဲ့မျှော်မှန်းချက်တွေရည်မှန်းချက်တွေရှိနှစ်နေပြီးဖြစ်ပါတယ်ဖက်ဒရယ်ပြည်ထောင်စုမြန်မာနိုင်ငံဆိုတဲ့အနေအထားမျိုးပြန်လည်ဖွဲ့စည်းနိုင်မလားသူမဟုတ်ရော့ရဲတဲ့ချီနှောင်မှုမျိုးနဲ့ပြည်내တစ်ခုချင်းစီကစီးပွားရေးနိုင်ငံရေးစနစ်ကိုလွတ်လပ်စွာဆုံးဖြတ်နိုင်တဲ့ Federation စနစ်မျိုးတည်ဆောက်ကြမှာလားဆိုတာမကြခင်ဆွေးနွေးဆုံးဖြတ်ကြရမယ့်အနေအထားလို့ထင်မြင်မိပါတယ်။ပြည်နိုင်ချင်းနေပေမဲ့အစိုးဆုံးအခြေအနေတရက်အတွက်လဲကြိုတင်စဉ်းစားကာကွယ်ထားဖို့လိုအပ်မှာဖြစ်ပါတယ်။အဲ့ဒီအခြေအနေကတော့နေမြေပိုင်ဆိုင်မှုတွေအတွက်ဒိုင်းရင်သာပြည်မအဆရှိတဲ့ဒေသအသီးသီးကလက်နက်ကိုင်တပ်ဖွဲ့တွေအကြားစစ်မှန်ပြိုင်ဆိုင်တိုက်ခိုက်ကြမဲ့ဖြစ်နိုင်ခြေဖြစ်ပါတယ်။အဲလိုအခြေအနေမျိုးစီလမ်းလွဲပြီးဥတီမသွားဖို့ရာအတွက်နိုင်ငံရေးအမြင်အယူဝါဒနိုင်ငံရေးကိုစစ်ရေးထက်ဦးစားပေးမှုတဘာဝတွေရှိကြဖို့လိုအပ်တာလည်းဖြစ်ပါတယ်ခင်ဗျာ။